ရှိသောနေ့လေးဖြစ်ပါစေ Hope for You podcast ရဲ့ Song for You ကဏ္ဍလေးမှာကြိုဆိုလိုက်ပါတယ်တငယ်ချင်းရေတို့ရဲ့ဘဝသက်တာဟာဖျားသခင်ရဲ့ပို့ဆောင်လမ်းပြမှုသာမရှိရင်ဘလို့ဖြစ်နေမလဲလို့မစင်စားတတ်အောင်ပါပဲကမ်းမမြင်လမ်းမမြင်ရှောက်လန်းနေရတဲ့အချိန်ကာလမှာဖျားရှင်ရဲ့လက်အစုံသာမရှိဘူးဆိုရင်နာကျင်ကြေခွဲရချိန်မှာဖျားရှင်ရဲ့ဂရုဏာတွေနဲ့ထွေးပိုက်ခြင်းနေတာမရှိရင်အရာရာဗလာဖြစ်နေတဲ့ဘဝကြီးမှာဖျားရှင်ရဲ့ဂရုတော်များသာမရှိဘူးဆိုရင်တို့တွေဒီလောကကြီးမှာဘလို့အသက်ရှင်ရှောက်လန်းကြမလဲနော်ဆုံးရှုံးမှုတွေနဲ့လဲပြိုကျနေပေမဲ့နှစ်သိမ့်ခြင်းများနဲ့ခွန်အားသစ်ကိုပေးနေတယ်ဖျားရှင်ရဲ့မေတ္တာတော်ကိုခံစားကြည့်ပါတငယ်ချင်းရေလောကမှာဖြစ်ပျက်နေတဲ့အရာအလုံးဟာမတည်မြဲပါဘူးထာဝစဉ်တည်မြဲတဲ့ဖျားရှင်ရဲ့ဂရုတော်တွေကိုလည်းမမေ့ပါနဲ့နော်နေ့တိုင်းမှာခွန်အားပေးလို့နေ့တိုင်းမှာအသက်တော်ဂရုဏာနဲ့နေ့တိုင်းမှာလမ်းပြအကွယ်ကနေတဲ့ဖျားရှင်ကိုတငယ်ချင်းရဲ့ဘဝထဲမှာခေါ်ဖိတ်လက်ခံပြီးယုံကြည်စွာနဲ့ဆက်လက်ရှောက်လန်းလိုက်ပါတငယ်ချင်းရေဒီနေ့ဖွင့်ပြမယ်သချင်းလေးကတော့ Steven Stranger ရေးဆက်ထားပြီး Sheryl တီဆိုချီးမွမ်းထားတဲ့ဘဝရဲ့နေ့သစ်ထဲဆိုတဲ့သချင်းလေးပဲဖြစ်ပါတယ်အတူတကွနားဆင်ခွန်အားယူကြပါစို့တာကိုရောသာလမ်းပြမပို့ဆောင်ရင်မောင်မိုက်တဲ့ဘဝရဲ့နေရများလေကြောက်ဆုံးသွားမိမှာပဲနေရတိုင်းကျူနာတော့တွေ့နေတွေ့ပိုက်ခဲ့ရင်လေဆိုရလို့နေသူဆိုင်တို့လေအရှုံးပေးမိမှာပဲကဲဆိုရင်ဘလာဝေဒနာတိတ်နဲ့အလုံးတည်မြင်တဲ့နေ့တိုင်းချင်းနဲ့ခိုက်တန်တိုင်းမှာခွန်အားသစ်ဖြစ်စေမယ်ကောင်းချင်ဆိုချင်ရာရာမတည်မြဲပဲပြောင်းပွင့်မယ်ပျောက်ဆုံးလို့မသွားပဲဖြစ်စီလို့မရတာဟိုတော့ရဲ့တီတော့ပဲကဲဆိုရင်ကိုရောသာရှိနေရဲ့ဖြစ်တည်မှုနဲ့ရှင်သမှုများလေရာရာဟာတဲ့ပဲမဲ့ခေါ်လို့ရရှိခဲ့မမြင်နိုင်ခဲ့တော့ Let's so
记算的色小蓝莓，不忘也你的天。呀呀的baby，恐龙呀皮给，年来给多来走啊，是那皮马给路嘞，一三来给比贝，切那一代耶，用计算的色小蓝莓，不忘也你的天。用计算的色小蓝莓，不忘也你的天。တချင်းလေးနားဆင်ပြီးတငယ်ချင်းရဲ့ဘဝတက်တာနေတဲ့များမှာဖះရှင်ရဲ့လမ်းပြခြင်း၊ကွယ်ကားခြင်း၊ဖေးမခြင်း၊နှစ်သိမ့်ခြင်းများခံစားရပါစေလို့ဆုတောင်းပေးလိုက်ပါတယ်။နောက်တစ်ပတ်မှာပြန်ဆုံတွေ့ကြမယ်နော်။ဝရဖုံမှာထုတ်ဝေတဲ့စောင်းငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 985 298511တို့ဆက်သွယ်မှာယူနိုင်ပါတယ်